ရှိအစိုးရသတင်းမကုံငင်း၃နှစ်တာကာလအတွင်း ARE တိုင်းဒေသကြီးမှာစီမံကိန်းကြီးများအကောင့်ထဲဖော်နိုင်ရေးရထားစီမံလျက်ရှိကြောင်းသိရပါဗျ။တိုင်းအစိုးရအဖွဲ့ထံမှသိရတဲ့အချက်အလက်များအရ ARE တိုင်းဒေသကြီးမှာကမ်းလွန်ထောက်ပံ့ပို့ဆောင်ရေးစီမံကိန်း၊ကမ်းခြေပတ်လည်စီမံကိန်းနဲ့လျှက်စစ်တအားရရှိရေးစီမံကိန်းစတဲ့လုပ်ငန်းများအကောင့်ထဲဖော်နိုင်ရေးရထားစီမံနေခြင်းဖြစ်ကြောင်းသိရပါဗျ။အစိုးရစီမံကိန်းများနဲ့ပတ်သက်ပြီး ARE တိုင်းဒေသကြီးလျှက်စစ်စွမ်းအင်စက်မှုလက်မှုနဲ့လက်ပတ်ဆက်သွယ်ရေးဝန်ကြီးဦးဝင်းထေကအခုလိုပြောပါဗျ။ဒီမှာရထားရတော့ဘူးအင်းလန်းပို့နော်ဒီဘက်ပို့လို့အမျိုးစဉ်းစားထားပါတယ်စဉ်းစားထားဆိုရှင်ဒါကျွန်တော်တို့အသိဉာဏ်ကိုတွေ့ကြည့်လုပ်လိုက်ပြီးတော့ဒီဘက်ပို့ရှိမယ်ဆိုရှင်အဲ့ပါလေအင်တန်စီယိုစုံရှိမယ်ဆိုရှင်ကျွန်တော်တို့တိုင်းနဲ့မှာရှိတဲ့အသုံးမတည့်သေးတဲ့မီတာလမ်းတွေလည်းဒီဟိုအဂရီကချာပရိုဒတ်တွေဒီအကွာတီကယ်ပရိုဒတ်တွေကျွန်တော်တို့တည်လို့ရတယ်အဲ့စမှုဆုံးမှာပဲ value added လုပ်ပြီးတော့အဲ့စမှုဆုံးကနေပြီးတော့ river port ကနေပြီးတော့ဒါ overseas ကျွန်တော်တို့ export လုပ်နိုင်လို့တည်ရင်ကျွန်တော်တိုင်းနဲ့အများကြီးကျေရှိမှာနော်ဒီအတွက်ပစ္စည်းအနေနဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်လည်းဘာပြောပြောကျွန်တော်တို့ကဆိုတော့ SME ပြန်လာတဲ့မှာပါတာရှိတယ်တဲပြီး industrial လိုအပြည့်ရှိတယ်ဆိုလို့ရှိရင်ဒီဖက်ကုန်နေလည်းပတ်သက်ပြီးကျွန်တော် industrial zone နေတဲ့မှာလုပ်နိုင်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဟိုဘူးဘူးရမှုတွေအများကြီးဖြစ်လာမှာနော်ဒါလို့ကျွန်တော်ရှိမှာရှိမယ်ဆိုလို့ရှိရင်ဒီ wine gas လုပ်နေတယ်ကျွန်တော်တို့ရဲ့ရေပိုင်တယ်ထဲမှာလုပ်နေတဲ့ပုံကြီးတွေကသူတို့ရဲ့လူဝက်ချက်တွေထောက်ပို့စကန်ဖြစ်တဲ့အတွက်သူတို့ရဲ့လူဝက်ချက်တွေကစားတော့ပြီးရေတန်းလို့စားရပြီဒါတွေကိုလူဝက်တဲ့ဟာကိုစောစောလေးစင်ကူလောက်တွေကိုသွားမစင်နှစ်ပတ်လောက်ကြာပါတယ်ကျွန်တော်တို့ဒီမှာမြို့ကောင်းမှာရှိမယ်ဆိုလို့ရှိရင်ဘာပြောပြောတရက်ခွဲလောက်နေတာသွားလို့ရတာဖြစ်တယ်ကျွန်တော်တို့စင်ကူညာမျိုးမသွားဘဲနဲ့ကျွန်တော်တို့ရှိ ਉਹ ပဲတာပဲပေါ့လေဒါမှမဟုတ်ရှင်ဒါအများကြီးကျွန်တော်နိုင်ငံလို့အကောင့်ခါတွေလည်းရမယ်။ဒါအဲ့မှာရှိတဲ့ဒီဇိုင်းတွေလုပ်ပြန်ခွင့်လမ်းတွေရအောင်နော်။လက်စစ်တအားထုတ်လုပ်နိုင်ရေးအတွက်လည်းငရုတ်ကောင်းဒေတာမှာဆောင်ရွက်ဖို့ရှိပြီးအဆိုပါစီမံကိန်းမှာရရှိနိုင်မဲ့ခန့်မှန်းပမာဏဟာလက်ရှိတနိုင်ငံလုံးသုံးဆွဲနေတဲ့လျက်စစ်ပမာဏရဲ့ထောက်အပ်ခန့်ရှိမှာဖြစ်ကြောင်းဝန်ကြီးကဆိုပါတယ်။ငရုတ်ကောင်းမှာဆိုရင်တော်ချီဆပ်လိုင်းဘေ့စ်နှစ်ခုအခုမြေချပီးသားပါဒါကိုအကောင့်တွေပေါ်နိုင်အောင်တိုင်းတိုင်းဆိုးအောင်ဖွဲ့ရတယ်ဒါကူဒီပံမှုဆောင်ရွက်လည်းရှိပါတယ်။ဒါဆိုလို့ရှိရင်ဘာပြောပြောကျွန်တော်တို့ကဒီဟို option supply base ကဟိုမှာဒီစင်ဘူးနဲ့ဒီရေနောင်းဘယ်လောက်ပါလဲရှိတာပေါ့နော်။ဟိုမြေကောင်းဟိုနီးလောင်ကြိုင်ပေါ့နော်။နီးလောင်ကြိုင်ပေါ့လို့ရှိရင် LNG power plant ဟိုဘာပြောပြောဆိုရနေပြီးတော့ခွင့်ပြုချက်ချပေးပြီးသွားပြီ။ဒါကို account ထဲပေါ်တယ်ကျွန်တော်တို့လုပ်ရှိပါတယ်အဲ့မှာဆိုရင်1,300မဂါဝတ်စစ်လို့ရှိရင်ဘာပြောရောဒီဟာကကျွန်တော်တို့အခုလက်ရှိ3ဆွဲနေတဲ့3000မဂါဝတ်တဝက်လောက်ရှိတယ်တနင်္ဂနွေလုံးတိုင်းတာ3000မဂါဝတ်ပဲတဝက်လောက်ရှိတယ်ကျွန်တော်တို့တိုင်းမှာ63နေတာကမဂါဝတ်100လောက်ပဲရှိတယ်မဂါဝတ်100လောက်ဟို1,300မဂါဝတ်ဆိုရှင်ကျွန်တော်တိုင်းတစ်ခုလုံးနေမကဘဲနဲ့ဒီလျှက်စစ်ကိုကျွန်တော်တို့ကတနင်္ဂနွေလုံးတိုင်းတာနဲ့သုံးဆွဲလို့ရအောင်လုပ်ဖို့ရှိပါတယ်အရာဝတီတိုင်းဒေသကြီးမှာပြည်တွင်းပြည်ပခရီးသွားများစိတ်ဝင်စားတဲ့အပန်းဖြေကမ်းခြေများတည်ရှိတာကြောင့်အဆိုပါကမ်းခြေများကိုတစ်ဆက်တည်းသွားနိုင်ရန်နဲ့ငပလီကမ်းခြေထိခရီးဆက်နိုင်ရန်ကမ်းခြေပလန်စီမံကိန်းကိုလည်းအကောင့်ထဲပေါ်နိုင်ရေးစဉ်းစားထားကြောင်းဝန်ကြီးကဆိုပါတယ် Tourism Development အတွက်ဆိုလို့ရှိရင်လည်းအခုဒါကျွန်တော်တို့က Coastal Group လို့အမျိုးဒါစဉ်းစားထားတာပေါ့နော်ပြည်အောင်စုကကျွန်တော်တို့ဟို level တင်ပြထားပြီးတော့ဘလို Coastal Group ကိုလုပ်မယ်ဒါဆိုရှင်ဘာပြော Tourism Development အတွက်ကျွန်တော်တို့အများကြီးအကျိုးရှိပါတယ်။ဆိုတော့ဒီပသိမ်လိုဟိုရေကောင်းလိုနေရာမျိုးကနေပြီးတော့ကျွန်တော်တို့ဒါရိုက်တာတန်သွဲလောက်ထိကားနဲ့တောက်လျှောက်သွားလို့ရမှာဆိုရှင်တူရီစင်ကပက်ကိတ်တိုင်းနဲ့လာလို့ရတော့လေပက်ကိတ်တိုင်းနဲ့လာလို့ရလို့ရှိရင်ဘာမျိုး development အများကြီးဖြစ်တော့မယ်။ဟောပသိမ်လေးဝင်းစာတုံးချလို့ရမှာဆိုရှင်ပသိမ်လေးဝင်းကိုဟိုပါပေါ့လူကရပဲဖြစ်ဖြစ်ဥပစီတူရီစင်တွေပဲဖြစ်ဖြစ်လာပြီးလို့ရှိရရှိကျွန်တော်တို့ကဒီတိမ်ရှက်တာဘတ်စီနဲ့စီစဉ်ပြလိုက်လို့ဆိုလို့ရှိရင်တူရီစင်ဒေဗလော့ပ်မန့်အများကြီးဒါထောက်ပံ့ဖြစ်သွားတာဒါမျိုးတွေကျွန်တော်ဆက်လုပ်ပါအောင်ရှိပါတယ် ARE တိုက်ဒေသကြီးမှာအထူးကကြားတဲ့စိုက်ပျိုးရေးနဲ့အခြေလုံငန်းမှထွက်ကုန်များကိုပြပအထိတိုက်ရိုက်တင်ပို့နိုင်မယ်ဆိုပါကအချိုးကျစုများစွာရှိမှာဖြစ်တာကြောင့် Riverport ထားရှိနိုင်ရန်နဲ့စက်မှုဆောင်များဖွံ့ဖြိုးရေးကိစ္စရပ်များကိုလည်းအလေးထားဆောင်ရွက်လျက်ရှိကြောင်းဦးဝင်းထေကဆိုပါတယ်အစိုးရရဲ့လက်ချက်တည်တန်း၃နှစ်တာကာလအတွင်း infrastructure များ SME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက် ARE တိုက်ဒေသကြီးအစိုးရမှအလေးထားဆောင်ရွက်သွားရန်ရှိကြောင်းတိုင်းအစိုးရအဖွဲ့ဝင်ဝင်းကြီးဦးဝင်းထေကပြောပါတယ်